တင်လုံးမိမကြီးတော်တော့ငါဆက်လောင်းလိုက်တော့မယ်အေးဒါဆိုကျမထမင်းသွားချက်လိုက်အောင်မယ်ဒီနေ့တော့အဖိုးကြီးကြိုက်တဲ့ချင်းပေါင်ဟင်းချက်ပြီးငါ6လေးကြော်လိုက်မယ်တင်လုံးကြီးဗိုက်စာပြီးထမင်းခူးတော့ခူးပြီးသားပါတော့စားလို့ရပြီနော်ဗိုက်စာနေလို့ထင်တယ်တင်လုံးอ่ะဟင်းမကောင်းမိမဲ့စားကောင်းတယ်အဖိုးကြီးပန်းကင်းတွေကလှတဲ့ပန်းလေးတွေသွားချိုးခဲ့ညနေရွာဦးစေတီသွားကတ်ရအောင်အေးအရှင်မိုးရာရခေါကတ်လူရသောအကျိုးကြောင့်ခုနှစ်ရက်သားသမီးရေလိုအေးလို့ပန်းလို့မွေးပါစေအရှင်မိုးရာဖះမှာကုတုံပြုပြီးတော့စိတ်ထဲမှာအေးချမ်းသွားတာပဲအဖကြီးရဲ့ဟုတ်တယ်တင်လုံးရေစိတ်ကြည်နူးစရာပဲဖြည်းဖြည်းလျှောက်ပြန်ကြတာပေါ့ကွယ်ငါမြေတို့အဖိုးနဲ့အဖွားတို့ဇလန်းလေးကိုဆက်လက်အားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်ကွယ်